အိုက်ခံပြီးလုတ်ပြီးတဲ့ကောင်မလေးကိုအနမ်းလေးပေးလိုက်ပါဦးမယ်ဟွာမဆူဆူဟောလားဟုတ်တယ်လက်ဆောင်ပစ္စည်းရထားလို့လာဖို့ပေးရအခုလာမှာအမဘောနော်အေးအထိတ်မှန်နေလीရှိလားမနေ့ပြန်ကြမွေးနေ့မနေ့ပြန်မွေးနေ့လက်ဆောင်ပစ္စည်းရတော့ဒီနေ့ရထားတာကျွန်တော်ထင်တော့မွေးနေ့အချို့လုတ်ပြီးရထင်လဲကဲဘယ်သူကလုတ်ပြီးရလဲလုတ်ပြီးမဲ့လူတွေပါရှိလားရှိရင်အဲကမိသားစုဝင်နေမိသားစုဝင်နေဘာတူလဲအမေနဲ့ကြီးသားနေအမေနဲ့ကြီးသားနေကြီးသားပဲမအောင်ရှိတယ်ရှိတယ်ကြီးသားပဲမလဲဒီမန္တလေးမြို့ပါပဲလားဟုတ်တယ်ကြီးသားနေကြဘယ်လိုမျိုးလေးလဲလူအောင်လုတ်ပြီးမဲ့လို့ထင်လားထင်တယ်ဒါ NGVD အင်္ဂလိပ်ချင်းတွဲတာကဲဟုတ်ရှင်မလဲဟိုမှာတော့ကျွန်တော်ကဒါသိကျင်လို့မေးကြည့်တာဟုတ်ပါတယ်ဟုတ်ပါတယ်မဟုတ်ရင်ဘယ်လိုတော့မအောင်တိကျတယ်တိကျတယ်ကဲခဏနေမှာဒီမှာဘေးမှာရက်ွက်ထဲကလူတွေအကုန်လုံးဝိုင်းနေပြီပြောပြရည်သူတို့ကတော့ကြည်ပြီးတော့ပြောနေကြရဲ့ထူဆန်းတော့ကြအန်အိုဘီဝိုင်းကြည့်နေကြတာတို့ကတို့မှာကြည့်အောင်ပဲကျွန်တော်လည်းအမအသက်ကဘယ်လောက်လဲ19ပြည့်မှာ19ပြည့်မှာဟောကျွန်တော်လည်းငယ်တယ်နည်းငယ်တယ်အဲ့တော့ညီမပေါ့နော်ကဲအဲ့ဒါဆိုရင်လက်ဆောင်ပစ္စည်းကကြည့်ကျင်လားကြည့်ကျင်လားဒီမှာနည်းနည်းတော့မဟုတ်တော့လူတွေအများကြီးအောင်နေရဝမ်ကဲကျွန်တော်မခေါ်တော့ဘူးဒီရက်ွက်တရားလူတွေပဲဝိုင်းပြီးခေါ်ပေးလိုက်တော့1 2 3ဒီလိုရပြီကျွန်တော်ကိုခဏပြန်ပေးထားလိုက် surprise ပေါက်ပါရဲ့ထဲမှာပါရဲ့ပါမလဲဆိုတော့ဖွင့်ကြည့်အောင်နော်ကဲဒီထဲမှာပါရဲ့ပါမလဲဖွင့်ကြည့်အောင်အော်ဘူပေါင်းနေပါလားရောကဲအဲ့ဒါဖယ်လိုက်အောက်မှာတော့ပါမှာပဲပါလဲတော့မတည်ဘူးပါရည်လေအဝိစားရည်ကြိုက်လားကြိုက်တယ်ကြိုက်တယ်ကြိုက်ရင်ထုတ်ကြည့်ရောဘာလို့ထုတ်ကြည့်အောင်ခေဖက်နဲ့တည်းရောအဲ့ထဲမှာအမတွေအသုံးဆောင်ပစ္စည်းရေအဆုံးပါတယ်အမကြိုက်မဲ့ထင်တာလေးကိုပဲသူကိုယ်တိုင်ရွေးဝယ်ပေးထားတယ်အဆက်မစီလေးအဆက်မစီလက်ခံပြီးရောမေးလို့ပြောတာကဲဒီမှာကဲလုတ်ပေးတဲ့လူကိုတော့ရိမ့်မိလောက်မယ်လို့ထင်တယ်ဘယ်လိုလဲအတိအကျပြောရမှာစွမ်းနာတော့ထင်တဲ့လူ2ယောက်ရှိရယ်အမေလို့လည်းထင်တယ်နောက်ပြီးတော့ကောင်လေးလို့လည်းထင်တယ်မေရကြီးဟုတ်ကောင်ပါလေမေရကောင်ပါလေကောင်ပါလေဟုတ်ပြီကွာကောင်ပါလေဟုတ်တယ်ဒီဘက်ကကောင်ပါလေကိုမရယူမှာမရယူမှာဒါတော့ကောင်ပါလေချင်းကြိုက်တာဗောနော် NGPT လေးကဲအဲ့ဆိုရင်ကျွန်တော်လုတ်ပြရလို့ကတော့တီဗီသားဆိုထွေတူတူပြောကြရမလို့အမရဲ့ကောင်မလေးကလုတ်ပြရအဲ့တော့ဒီထဲမှာအမရဲ့ကောင်မလေးပါတယ်ကွာအယုတ်လေးဥပါတယ်မှန်အောင်ရွေးရမှာကိုကောင်မလေးကိုတော့ကိုတီးတယ်မလားတီးတယ်မှားရင်တော့အဲ့လူနဲ့ပဲယူလိုက်တော့ယူတီးတယ်တီးရအာရင်တိုက်တာအာကောင်မတိုက်တာကွာအမကဲအမအမစကားလေးပြောလိုက်သေးတယ်ကလေးလေးလိုတဲ့စိုးနေတဲ့ကောင်မလေးတို့မွေးနေ့မှာပျော်ရွှင်စေခြင်းလို့အခုလိုမျိုးလေးတိုက်ပေးတာပါတဲ့ဒီဘက်ကကလေးလေးကပြောရဲလားတဲ့ပြောပါတယ်ပြောတယ်ဟိုဘက်ကတရားကိုကြဘလို့ခွာလဲမမလို့ခွာလားမေလို့ခွာအော်မေလို့ခွာအဲ့လိုမလို့အောင်လေမမလို့ခွာတာဟုတ်လားကဲဟိုဘက်က